ကဲခုနောက်တစ်ခုတော့ pipe ပါ pipe ဆိုတော့သင်္ကေတကဟောဒီလိုပါနော် anti အပေါ်ပေါ်မှာရှိရများလဲအဲ pipe ဆိုတော့ရေ pipe လိုမျိုးပေါ့နော်ဟိုတစ်ခုနောက်တစ်ခုဆက်ပြီးတဲ့သဘောမျိုးပေါ့ဥပမာဖြင့်ဟိုရေ pipe နှစ်ခုရှိတဲ့သဘောဆို pipe တစ်ခုကနေပြီးတော့ရေဒီထွက်နေတယ်ဒါဆိုရင်သူက standard output ထွက်နေတာပေါ့ခုနကတော့ကျွန်တော် standard input standard output အကြောင်းပြောခဲ့တယ် standard output ထွက်နေတယ်ကဲနောက် pipe တစ်ခုနဲ့ဆက်လိုက်တယ်အဲဒီကောင်တွေကို standard input အဖြစ်ဝင်သွားတာပေါ့နော် pipe အဲ့ဒါကြောင့်ဒီသင်္ကေတလေးကိုသုံးတယ်အဲ့တော့ pipe ကိုသုံးပြီးတော့ကျွန်တော်တို့က process တစ်ခုကနေတစ်ခုပေါ့ process တစ်ခုရဲ့ထွက်လာတဲ့ output ကို standard output ကိုနောက် process တစ်ခုရဲ့ standard input အဖြစ်ထည့်ပြီးလို့ရတယ်အဲ့တော့ batch မှာ pipe ကိုဘယ်လိုသုံးလဲဆိုတော့ဒါမျိုးလေးသုံးပါတယ်အခုကျွန်တော်CD USR ပင်နဲ့တော့လိုက်မယ်အဲ့တော့ LS ဆိုပြီးတော့ကျွန်တော် line နဲ့ပြခိုင်းလိုက်မယ်ပြီးရင်ကျွန်တော် LS ဆိုပြီးတော့ကျွန်တော်ပြခိုင်းလိုက်မယ်ဒါဆိုရင်ကျွန်တော်တို့အကုန်လုံးပြောခနဲ့တက်မသွားပဲねဒီမှာ enter ခောက်ပြီးတော့ကျွန်တော်တို့တချောင်းချင်းကြည့်လို့ရပါတယ်ထွက်ရင်ကျူလို့နှိပ်လိုက်ရင်ထွက်ပါပြီဒါဆိုရင် LS လုပ်တဲ့ls line နဲ့ list လုပ်တဲ့ list လုပ်ပြီးထွက်လာတဲ့ဒီ standard output ကို lag ဆိုတဲ့ process တွေကိုကျွန်တော်တို့က input အနေနဲ့ပြန်ထည့်လိုက်တာဖြစ်ပါတယ် process တစ်ခုနဲ့တစ်ခုဆက်သွယ်တဲ့နေရာမှာသုံးပါတယ်ခုနကတော့ကျွန်တော်က file တွေကိုကျွန်တော်တို့ရဲ့ထွက်လာတဲ့ output ကိုထည့်တာဖြစ်ပါတယ်အခုကတော့ file မဟုတ်ဘဲနဲ့ကျွန်တော်တို့ process တွေကိုဒီ standard ထွက်လာတဲ့ပထမ process ကထွက်လာတဲ့ standard output ကိုဒုတိယ process တွေstandard input အဖြစ်ထည့်လိုက်တာဖြစ်ပါတယ်အဲ့တော့နောက်တစ်ခုကျွန်တော်ပြန်ကြည့်အောင် ls ကိုနှိပ်လိုက်ဒါလေးထွက်လာတယ်အဲ့တော့ ls pipe ခံလိုက်တယ်ပြီးတော့ကျွန်တော် wc wc ရှေ့သင်ခန်းစာမှာပြောခဲ့ word count မှာ word count word ဒီ line ခလိုက်တာလေးပြပေးနိုင်တဲ့ command မှာအဲ wc l ဆိုတာ word count မှာကျွန်တော် line နဲ့ line ရှိလဲတည်ချင်တာပေါ့နော်အဲ့ဒါဆိုရင်နှိပ်လိုက်ရင် 1584 line ရပါတယ်okay ကျွန်တော်တို့ဒီ pipe command လေးနဲ့ကျွန်တော်တို့ဟို greater than command လေးကျွန်တော်တို့ပေါင်းပြီးတော့သုံးကြည့်အောင်အော်ဒီခါတော့ ls time နဲ့ကြည့်မယ်เนาะ update ဖြစ်တယ်ကောနော်ဟိုနောက်ဆုံးမှပြင်လာတဲ့ကောင် edit ဖြစ်တယ်ကောနော်အပေါ်ဆုံးမှာပေါ့နော် ls ပြီးရင်ကျွန်တော်အပေါ်ဆုံးကျွန်တော်10ခုပဲယူချင်တယ်အဲဒါကြောင့် head number line ကကျွန်တော် 10 ပေါ့နော်ပြီးအဲ့ဒီနည်းကျွန်တော် ls list ထုတ်ထားတယ်ဟိုအချိန်နဲ့ list ထုတ်ထားတယ်နောက်ဆုံး edit လုပ်တဲ့ဟာ update ဖြစ်ဆုံးအပေါ်ဆုံးမှာရှိမှာပေါ့နော်အဲ့ဒီထဲကမှ output ထွက်လာတယ်အဲ့ဒီထဲမှာ head အပေါ်ဆုံးက10ခုကိုကျွန်တော်ယူတယ်10ခုကိုယူပြီးမှကျွန်တော်အဲ့ဒီ greater than သင်္ကေတနဲ့ကျွန်တော် file တစ်ခုတွေကိုထည့်မယ်အဲ့တော့ dst တွေကိုကျွန်တော်ထည့်မယ်โอ้โหDSC เนี่ยแทนเนี่ยมาจนยောက်နေတဲ့ directory อ่ะจนနေရာမဟုတ်ဘူးจนနေရာတော့ဘယ်နေရာလဲဆိုတော့home ပေါ့เนาะ home desktop ပဲထည့်ရမှာပေါ့เนาะ desktop ပေါ့เนาะအဲ့တော့ကျွန်တော် cat လုပ်ကြည့်မယ် desktop တဲ့ဟာ desktop ဆိုရင်เนาะဒါကျွန်တော်ဟိုနောက်ဆုံး update ဖြစ်တဲ့ edit လုပ်ထားတယ်အပေါ်ဆုံးစိတ်ခုကိုရတာအဲပြောချင်တာ pipe နဲ့ဆက်လိုက်တယ်ပြီးမှ head ဆိုတဲ့ command ကထွက်လာတဲ့ output ကိုကျွန်တော်နောက်တစ်ခု file တွေကို input အနေနဲ့ကျွန်တော်ပြန်ပြီးတော့ရေးထည့်လိုက်တယ်အဲဒါကြောင့်မလို့ dp ထွက်ပါတယ် okay ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒီ process တစ်ခုက output ကို process တစ်ခုကို input အနေနဲ့ထည့်တယ်အဲ့ဒါပြင်တခြားလုပ်လို့ရတာရှိသေးတယ်ဗျတခြားလုပ်လို့ရတာ t ဆိုတဲ့ command မှာ t ဆိုတဲ့ command ကတော့DEE ပေါ့နော်အဲဒါ command မှာ T ဆိုတာကတော့မင်းဆိုတော့ဒီမှာအင်္ဂလိပ်အက္ခရာ T ပုံစံအကြီးကိုကြည့်လိုက်။ဟော T ပုံစံအကြီးဆိုရေပိုက်ဆက်လို့ဆိုသူကအဲဘယ်ဘက်ကဝင်လာမလဲညာဘက်ကိုထွက်မလဲအောက်ကိုလည်းထွက်လို့ရတယ်။အဲအဲ့လိုမျိုးပဲ။အဲ့တော့ standard output တစ်ခုကဘယ်ကနေဝင်လာမလဲညာဘက်ကိုညာဘက်ကိုထွက်ပြီးတော့ standard input အနေနဲ့သွားလို့ရတယ်။ဒီကြားထဲမှာအောက်ကိုလည်းဆင်းလာမယ်။အဲ့ဒါကို D command နဲ့ကျွန်တော်တို့ကလမ်းပြီးဖမ်းယူလိုက်တဲ့သဘောပါ။ Okay အဲ့ဒါဆိုရင်ကျွန်တော်ကြည့်အောင်အဲ့တော့ကျွန်တော် ls ကို line နဲ့ကြည့်မယ်ပြီးရင်ကျွန်တော်ဂျာထဲမှာ
T command ne chano yee pi lo chano ye home directory the ga desktop the ga text the ko de line po lai me pi ma di ba ga standard import a phit now process de ku ni ne last ne pya wo chano pyo lai me a a la so yin chano si ma last ne la pya ni le enter nei me ke chano thwat lai bi pi lo cut so bi lo chano ye kuna yi lai de that file or test ဆိုတဲ့ file ကိုကျွန်တော်တော့ကြည့်မယ်။ဟောဒါဆိုရင် test file မှာတော့အကုန်လုံးပေါ်နေပါလေ။အဲ LL list ထုတ်လို့ရတဲ့ output ကို output ကတည်တဲ့တပြိုင်နဲ့သွားသလို last လည်းတပြိုင်နဲ့သွားတယ်။တကယ်တော့ copy တစ်ခုကအဲ့လိုတည်တဲ့ကိုရောက်နေတော့ဟုတ်ပြီ။ဒါက d command ကိုအလဲကထားပြီးတော့ကျွန်တော်တို့က output ကိုနှစ်ခုပွားလိုက်တဲ့သဘောဟုတ်ပြီ t command ကိုကျွန်တော်ညာဘက်အစုံဆုံးထားကြည့်ချင်းတယ်အဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်မလဲ ls နဲ့ကျွန်တော်ထက်ကြည့်ဦးမယ်ဒီနေရာကို ls နဲ့ကြည့်ပြီးကျွန်တော်ဘာလုပ်မလဲဆိုတော့ထွက်လာတဲ့ list တွေကအပေါ်ဆုံး10ခုကိုကျွန်တော်ယူလိုက်မယ်เนาะအဲ့တော့10ဟုတ်ပြီပြီးတဲ့အခါကျမှကျွန်တော်ပိုက်ခံပြီးတော့ t command ကိုဒီမှာသုံးမယ်အဲပြီးမှကျွန်တော်စီကtest dot tag test ကိုပြန်ထည့်မယ်เนาะ okay အဲ့တော့ list တို့ပြီးတာနဲ့ head ဆိုတဲ့ command ကြောင့်အပေါ်ဆုံး10ခုကိုဒီမှာလာပြရတယ်ပြီးရင်ဒီကထွက်လာတဲ့ output ကိုပဲကျွန်တော် d နဲ့ယူပြီးတော့ကျွန်တော် test tag ကိုပြန်ထည့်တယ်အဲ့တော့ get ဆိုပြီးတော့ test ကိုကြည့်အောင် gettest. ဟုတ်ပြီဒါဆိုရင် d command ကိုအများကြီးအသုံးပြုလို့ရပါပြီကျေးဇူးတင်ပါတယ်